ကျွန်တော်အခုလောလောဆယ်တော့အရင်တော့လောက်တဲ့ပုံစံအဲ future based ပုံစံလေးပြန်သွားနေပါမယ်။ပြီးရင်တကြံပြီးရင်ကျွန်တော်နဲ့ sick နဲ့တချင်ကတော့နည်းနည်းဟွာ EDM ပဲမရောက်ပါနဲ့ rock နည်းနည်းဆန်နဲ့ပဲရောက်အောင်မယ်။အဲ့လိုတချင်နှစ်ပုတ်တော့အခုလောလောဆယ်ရှိပါ။ကျွန်တော်တို့အဲ့ပွဲတွေလောရင်နဲ့အဲ့တကြံပွဲကျောင်းတကြံပွဲမှာပုံသီးလာများပါတယ်။အဲ့မတိုင်ငံလည်းတခြားပွဲမှာတည်ရတယ်လည်းများပါတယ်ကျွန်တော်ရန်ကုန်14ရက်နေ့မှာတော့TMF မှာရှိမှာပါ Fast of Yellow နဲ့ကျော် Back to Back တော့မှာတခြားပွဲတွေကတော့မန္တလေးမှာကျွန်တော်ရှိပါတယ်ဒါပေမဲ့အဲ့ဒါကျွန်တော် announce မလုပ်ရသေးတော့ပြောလို့မရသေးဘူးကျွန်တော်တက်ကဆက်ခွန်ပါကျွန်တော်စာလုပ်ခဲ့ရလွန်ခဲ့နှစ်နှစ်လောက်တော့ကျော်ရင်အပျော်ပဲဆိုပြီးတော့တချင်းနေစမ်းလို့ပြီး Facebook မှာတင်တော့တငယ်ချင်းတယောက်နဲ့အဲ့ရနေပြီးတော့တချို့လူတွေကြိုက်ကြအာကျွန်တော်ဝါသနာပါသွားပြီးတော့အဲ့မှာ Pastor Road နဲ့တွေ့ရဲနောက် Yellow Road နဲ့တွေ့ရဲအဲ့လိုလူအောက်စုလိုက်တွေ့ပြီးကျွန်တော်ဒေချာလုပ်ဖြစ်သွားအာကျွန်တော်တော့အရင်စလုပ်တော့တော့နည်းနည်းအထင်သေးကြပါဒီကလေးရောအဲ့လိုပဲညာပါနောက်ပိုင်းကျတော့ကျွန်တော်လုတ်ပြနိုင်တော့လုတ်ပြရဲအလုံးကလည်းယုံကြည်ပါရဲကျွန်တော်မိဘတွေကလည်းအစားတော်ကမယုံကြည်ဘူးပေါ့ဒါနောက်ပိုင်းအားပေးလာပါတယ်သူဒီဟာလုံးဝဖြစ်နိုင်မယ်ဆိုတာသိရတဲ့အတွက်ကြောင့်အားပေးကြပါကျွန်တော်ကတော့စိတ်ဆိုးတယ်ပါတယ်တော့မရှိပါဘူးဒါပေမဲ့ကျွန်တော်မခံကျင်စိတ်နဲ့ကြိုးစားရလေရောရှိတယ်ကျွန်တော်ဒီလိုပြောတာဆိုရင်သူတို့ပြောတဲ့အတိုင်းကျွန်တော်မဖြစ်စေရပါဘူးဆိုပြီးကျွန်တော်ကြိုးစားပြီးလုပ်ပါတယ်အော်ကျွန်တော်အခုတော့ဝမ်းသာပါတယ်ဒါပေမဲ့ကျွန်တော်ဒီထက်ထက်ကြိုးစားပါအောင်တချင်းများများလုံမယ်ပေးတဲ့ကိုပိုကြိုက်စေခြင်းနဲ့ကျွန်တော်လုပ်တဲ့တချင်းတွေလည်းအားပေးစေခြင်းပါအဲ့ဒါကိုကျွန်တော်ဆက်လုပ်ခြင်းပါကျွန်တော်စင်ပေါ်တက်လာတဲ့အချိန်ပေးတက်ကအားပေးရတော့ကျွန်တော်ရှိနေရအောင်သူတို့ကဝမ်းမြောက်ဝမ်းသာဖြစ်တာပါကျွန်တော်အရင်ဝမ်းသာပါတယ်အိမ်ကကျွန်တော်အားပေးပါတယ်လောက်ခွင့်လည်းပေးပါတယ်ကျွန်တော်နောက်ပိုင်းပွဲတွေလည်းစက်တီးပါမယ်ဟုတ်ကဲ့တချင်းနဲ့လက်ဆက်တီးပါအောင်မယ်တကြံကြရင်တော့ကျွန်တော်ကပျော်ပါတယ်ဒါပေမဲ့အားလုံးလည်းပျော်စေချင်ပါတယ်ဒါပေမဲ့အပျော်ကအကန့်အသတ်ရှိရောအဲတအားကြီးလည်းမတောင်းကြပါနဲ့လို့ကျွန်တော်ကတော့အဲ့တကြံအပြင်လဲတာကိုသိဝါနာပါအောင်ကျွန်တော်မနစ်ကဆိုရင်ကျွန်တော်ကစာမွေးဖြေရလို့တကြံမလဲအောင်အဲ့မတိုင်ခင်အရင်နှစ်ကကျွန်တော်ခရီးသွားမြောက်ပျော်တာလည်းသူအကန့်နဲ့သူရှိပါရဲ့အရင်မတောင်းကြပါနဲ့တကြံမှာအားလုံးပျော်ရွှင်ပါစေနော်